ကျေးဇူးတင်ရပါတယ်။နောက်အိမ်တော်မပြုတ်ဘူးပြီးတော့အဖေပေါ်မှာလည်းတစ္ဆာရှိပေးတယ်။တည်တဲ့အချိန်တစ္ဆာရှိပေးတယ်ပြီးတော့ညီမတို့မိသားစုအပေါ်မှာလည်းပို့ပြီးတော့နေထိုင်ပေးတယ်လို့ခံစားရတယ်ပေါ့နော်။အမေကညီမတို့အပေါ်မှာပေါ့ငွေတွေကဂတိပေးထားပြီးသား။နောက်အိမ်တော်လုံးဝမပြုတ်ဘူး။ညီမတို့မိသားစုနဲ့အတူတူပဲတွေ့ရတဲ့တသားရဲ့ပေါ့။အဲအလိုမျိုးလေးရောရှိပါတယ်။ဒါကြောင့်နေနေပါတယ်ဘာလို့လဲဆိုတော့ညီမတို့ရဲ့ဘဝပေါ့နော်ဟိုလူတယောက်ဆုံးသွားလို့လဲကြောက်သွားလို့မမေ့ရတာတတလုံးအများတန်းလူစားกว่าဟိုပြောလဲရှင်ပြီးရင်တင်ပါပဲဆိုတော့အများတန်းတယောက်ထဲနေတတ်အောင်တယောက်ထဲလဲရုန်းကန်လောက်ရှားနိုင်တတ်အောင်လုံးစူးစမ်းနေရပါတယ်ဟုတ်တတိုင်းရနှစ်ချက်ပေါ့နော်တစ်ချက်ကလဲကြောက်ရတယ်တစ်ချက်ကမေကြီးကြံတယ်ပေါ့မေကြီးကပို့ပြီးတော့အဲ့တတိုင်းရပို့ပြီးကြီးမလာရတယ်မေကြီးတက်လဲပို့ပြီးတော့မိသားစုတာဝန်ပို့ယူလာရတယ်မိန်းနဲ့ကိုကြီးမြတ်ကပေါ့နော်အဲ့တော့ညီမအနေနဲ့လည်းပို့ပြီးတော့အဖေအတွက်ကိုပို့ပြီးတော့လှိမ်မာလာရတယ်ပို့ပြီးတော့လည်းတိတက်လာရတယ်ပေါ့ဟုတ်အဲကျေးဇူးတင်ရပါတယ်နောက်အိမ်တော်ဟိုနောက်အိမ်တော်မပြုတ်ဘူးပြီးတော့အဖေဘုံမှာလည်းတစ္ဆာရှိပေးတယ်တည်တဲ့အချိန်တစ္ဆာရှိပေးတယ်ပြီးတော့ညီမတို့မိသားစုအပေါ်မှာလည်းပို့ပြီးတော့နေထိုင်ပေးတယ်လို့ခံစားရတယ်ပေါ့နော်အမေကညီမတို့အပေါ်မှာပေါ့ငွေတွေကဂတိပေးထားပြီးသားနောက်အိမ်တော်လုံးဝမပြုတ်ဘူးညီမတို့မိသားစုနဲ့အတူတူပဲတတွေ့ရတဲ့တသားရဲ့ပေါ့အဲအလိုမျိုးလေးရောရှိပါတယ်အမေကပြောရလေအိမ်တော်ပြုတ်ရင်လည်းအိမ်မမနေနဲ့အကိုကလည်းပြောတာညီမကလည်းပြောတာအအကယ်လို့အိမ်တော်ရက်သားအိမ်တော်ပြုတ်ရတယ်ပေါ့နော်အဲ့လိုဆိုလို့ရှိရင်အိမ်မပြေးမနေဘူးကိုယ့်ကိုအိမ်ခွဲနေကြရတယ်အဲ့လိုပြောတာဘာလို့လဲဆိုတော့ဥမာကိုသေးတာရင်မဟုတ်ဘူးကွာညီမတို့အကိုတို့ကသေးတာရင်မှန်တယ်ဒါပေမဲ့အကယ်လို့အပြင်လူဝင်လာပြီဆိုလို့ရှိရင်တော့နည်းနည်းညီမတို့မိသားစုအချင်းချင်းတော့ကွာကတော့ကဆာဆိုရှိတာပဲအပြင်လူကဘယ်လောက်ထိတွေ့ရင်းနှီးနိုင်မှာမလို့လဲဆိုတော့အဲ့လိုမျိုးနဲ့အမေကပြောပြရကွာအဲ့တော့အတူတူနေတာတော့မနေဖြစ်လောက်ဒါပေမဲ့ဟိုအများတန်းတော့ close ဖြစ်နေမှာပါလဲတဲ့ခက်တယ်ရေလို့လည်းမဟုတ်ပါဘူးအဓိကကတော့ဟိုအရင်ထဲကဖေးရှိတယ်ကပြောပါညီမတို့မိသားစုကလေစားသမှုရှိတယ်ရွတင်မှုရှိတယ်ဒါပြုံမှာမိသားစုကတငယ်ချင်းလို့ပေါင်းတာကွာတငယ်ချင်းလို့ပေါင်းတယ်ဆိုတော့နေပဲတယောက်နဲ့တယောက်ကပြောလို့ရတယ်ရင်ဖွင့်လို့ရတယ်အခုအကယ်လို့ညီမကဘယ်လိုလဲအမားတစ်ခုလောက်လိုက်တယ်ပေါ့အဲ့လိုဆိုလို့ရှိရင်လည်းအခုရဲပြောရဲတယ်ကွာဘာလို့လဲဆိုတော့မိသားစုလို့ဖြစ်နေလို့တချို့ဆိုမိသားစုပဲအဖေဆိုတော့ကြောက်ရတာကြီးပဲရှိရဲအမေဆိုတော့လည်းကြောက်ရတာရှိတယ်ဒါပေမဲ့တရားနဲ့ကြောက်ကအရင်ကအဲ့လိုညှိယူထားကြတာပေါ့နော်မိသားစုပဲခင်မင်ခွင့်ရှိတယ်ရင်းနှီးခွင့်ရှိတယ်တငယ်ချင်းလိုပေါင်းခွင့်ရှိတယ်ဒါပေမဲ့မရိုင်းနဲ့မစော်ကားနဲ့လို့ပေါ့ဟုတ်အခုမပြောအခုမပြောလေအမေပဲပြောတာပေါ့အခုညီမတကူလောက်တယ်ဆိုရင်တော့အမေပဲသိတယ်အခုမသိဘူးညီမကအရင်ကဆိုရင်တော့အဖေကိုပြောတယ်အခုအမေကိုပဲပြောအခုကအခုနဲ့တိတ်စကားမပြောဖြစ်ဘူးပြီးတော့စကားမပြောပြထားတယ်သူလည်းသူ့အလုပ်သူညီမလည်းညီမအိမ်မှာနေလို့ရှိရင်လည်းညီမနဲ့အမေနဲ့ကပို့ပြီးတော့နေကြတာများတာ哦အဲ့တော့တခုခုဆိုဘာရေးပဲဖြစ်အချစ်ရေးပဲဖြစ်လူမှုရေးပဲဖြစ်အမေနဲ့ပဲပြောပြတာများတယ်အမေကတော့တငယ်ချင်းကောင်းပေါ့